不老了。叫伢来不来嘛？喏，喏，好不，好不要嘛？喏。没没摘，俺没收那那。没有，伢也没摘，把俺留过留了，不摘就不留了。嗯。俺没摘，没摘，没摘，俺没收那留呀。俺没收老没收。喏。颜色嘛，颜色，对不？我先别走，不要。我们没要不要？我们留了一些。我们对吧？蛮讲的呀，那讲哪里不也撇的？那那十七都不会，那十块都不会，去讲哪嘛都不会，三幺嘛都不会吧？完了吧？累，来玩嘛？累，照单不顾。完了吧？这里边有啥呢？累。来玩吗？不表论了嘞，你问嘛？来玩吗 ？Ready the eyes up 嘞？问他吧嘞。来来来，三十，三十打，三十变那边，把这多把米，玩二吧。玩二吧。玩二吧，三十四嘞，来。这嘛。蛮累，滚哪边没？蛮累，我哪边没？那十栋栏目了，那十里栏目了，没丢呢。累。OK 吧。累吧嘞。好吧。这我们那。累。表呢？阿里啊，我累啊，不阿里。啊，一样的。你讲这边都够了，比如这点都够下位了。嗯。没没人跳过位，当里头好强。嗯。呀，是也，今朝真的到位。2-3吧。2-3吧。啊，不玩了。
အလိုဝယ်ဒီနေရာယူထားမယ်ဟုတ်ကဲ့ဟုတ်ကဲ့ဗျာနေကောင်းရလားပတ်သက်ပါဟုတ်ကဲ့ကောင်းပါလေကိုသီးအပါကျွန်တော်3ရောပါအပါဝယ်ဒီနေရာယူပါဟေးကိုရင်ကိုဦးလားဟုတ်တယ်ကေဘေး9သိန်း7ဦးကိုပဲဟုတ်ကဲ့ကျွန်တော်မှာ7သိန်းတော့လေဗျာ7သိန်း9ကောင်းပဲရှိမယ်အော်ပါရေဒီယာယူတာလေငမွေးကြီးငမွေးနော်ဟိုကောင်ကြီးကမန္တလေးမှာဒီမှာချက်ပေါက်နဲ့ကလေးလေးနဲ့ပဲရှိတယ်ကျော်ကြီးရဲ့ဟိုကောင်ကြီးကမန္တလေးမှာတက်သွားပါဟုတ်ကဲ့ကို43ပါ43ပါအေးကျွန်တော်တသိန်းခွဲပဲရှိတယ်တသိန်းခွဲလုံးတော့တွဲပေးလိုက်မယ်နော်ရရဦးအောင်မင်းထားလိုက်တော့ဟုတ်ကောဟုတ်ကဲ့ပါဟုတ်ကဲ့ပါကိုตาลีเยชินพูไลบาวเยชินโก43บาโมัดตัดตัวบาบีตัดตัวบาบีนี่ซาเวจีอ่ะกัวไปตรีบานี่นี่เว้ยงานี่นี่เว้ยโมเป็นบ่มองจ่าเดียอยู่เว้ยเล่53บามัดตัดตัวบาบี73บา73บาไทม์บาบาครับครับမရှိဘူးလာမဲတန်စင်ယတနာအောင်နာမည်ရဲ့ပေါ့မရှိကြီးပဲရေတော့လေမို့ဘယ်လိုလဲလုံးမမချောင်းဟာဟိုပါလို့ကြိုင်းနေမှာရှိနေတာပဲသွားဘူးဘယ်လိုလဲလေ73ပါ73ပါဟုတ်ပါ37ပါ38ပါလေတစ်ချက်တော့ဒီစားလေးအစ်ကိုကိုလုံးကြီးလေဟုတ်ပါဘတ်တက်သွားပါပြီဘတ်တက်သွားပါပြီ47ပါ47ပါ ready နေရာယူထားပါလေဝေးပါလေဟုတ်ကဲ့47ပါစစ်ဖို့ပါအခေါ်နေတာဘုရားမြတ်တွေဘိုးလေးရဲရောလေဟုတ်ပါဘူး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 ကိုပလင်းကကြက်ပေါက်ကိုမခေါ်ခဲ့ပါနဲ့တဲ့မန်လေးကိုတဲ့ဘာလို့ဘာလို့ခေါ်လဲနေရာယူထားမယ်ဒါလို့ဒါလို့လေးဟုတ်စစ်ပါဟုတ်စစ်ပါဟုတ်စစ်ပါရေဒီနေရာယူဟုတ်တယ်ဗျရာသီဥတုကတော့မိုက်တယ်လေးရောရဲတဲ့ရောရောလောက်ကိုရောတော့မလိုက်ဘူးပြင်းတော့မယ်နော်74ပါ74ပါနေရာယူထားမယ်လေးမတ်တက်သွားပါပြီမတ်တက်သွားပါပြီ74ပါ ready နေရာယူပါလေးအမှန်ကြည့်တာပြတ်တယ်နော်ပုံမနော်ပါဝင်ချိန်ပဲဒါတော့ဆရာအောင်ပါလေ84ပါအကနာပြောကြအရေးဟုတ်ပြီလူတော့ငါတို့ငါပြောတာငါတို့ကတိုင်ပင်ရှိတယ်အကနာပြောနားမလဲပဲလူကတော့ပါရှင်းဟုတ်ကြဘာသာဝင်ပြန်တိုင်ပင်ရှိတယ်ငါတို့ကထားအောင်မင်းမမကြည့်ဒါလူကြီးရဲ့ခက်တဲ့ကွင်းဒါကလေးရဲ့ခက်တဲ့ကွင်းမဟုတ်ဘူးအာလူကြီးရဲ့ဒီလိုက်နေကြတာငါတို့ခိုင်းပါမယ်လူကြီးရဲ့တရားတစ်ခါကြီး48ပါတရားပြပြအဒီကားလေးလေးချက်အဒီကားလေးကြီးပြတယ်တော့တော့ပေါ့ကျော်တယ်မကိုကျော်တော့ပေါ့ကျော်လို့ချက်
5 8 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 5 8
8 8 8 5 8 5 ready เนี่ยอยู่ตามเลย5 5 ปะเฮ้ย5 ปะโยนเลยเหรอ ready เนี่ยเข้าเก็บป่ะ11 ปีแล้วปรุ 11 no 11 pro ตีมองเลยกองตีมองไฟบาเดี๋ยวเราป่าบาเลยเนี่ยอยู่เว้ยพี่เปลี่ยนน้องเนี่ยตะเว้ยใช่เอาเก็บบาซูซูอีดูเลยกองซาเว้ยจ่าบาเลยป่าบาพี่ไฟบากูเปลี่ยนตากองชูละไฟบาเรดี้เนี่ยอยู่บาเล่กูไปบาเด้เอาบาอีกทีก็บาเว้ยเออจนเราเล่ผิดอ่ะ ตัวบาบีตัวบาบีไฟบาเรดี้เนี่ยอยู่ซะเลยเล่โอ้ดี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